မင်္ဂလာပါ။ARB တိုင်းစပေါ့ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရီ။မာလီခင်ကိုရှုံးကျွေးပြန်ဆက်ဖို့အတွက်ကစ်ဘောက်စင်လက်ကျင်းနေပြီလို့ပြောထားတဲ့ရိုင်းနီယာဒီဝေဒါရဲ့အကြောင်းကိုတင်ဆက်ပေးကြပါရီ။ညတာလန်သားဒီဝေဒါဝမ်ချမ်မြန်ရှင်မှာမြေဝိနယ်လိုက်ဟေဗီဝေ့ချန်ပီယံကစားသမားတယောက်ဖြစ်ပါရီ။ဒါပေမဲ့နောက်ဆုံးထိုးသက်ထားခဲ့တဲ့ပွဲစဉ်မှာရုရှားသားမာလီခင်ကို
ဒီဝိတာဟာသူ့ဖြစ်တဲ့ဒီဝိတာဟာသူ့ရဲ့နိုင်ပွဲတွေအားလုံးကိုချုပ်ကွက်နေပေအနိုင်ရရှိတာဖြစ်ပါတယ်။ဒါကြောင့်မာလီခင်ရဲ့ကစားကြေးတွေပွဲစဉ်မှာတော့အချို့မခံခဲ့တဲ့မာလီခင်ရဲ့နှတိချက်တွေကြောင့်ဒီဝိတာအနေနဲ့မတောင့်ခံနိုင်မရှိုံနေခဲ့ရပါတယ်။သူရှုံးပွဲပြီးရနာမှာလေဒီဝိတာကမာလီခင်အနေနဲ့သူ့ပေါ်မညာမတာကစားကြေးတွေလို့ပြောဆိုခဲ့ပါတယ်။အမမီမာပထမဆုံးရှုံးပ
to present a medical and lunging casatamali, Rautolo necasatama pabari. Tabime, Malikingu, Machiwepian casana, and Buddha, Kickboxing bangu, Ion Sanligin, if you do, Tiritaga, Machaking up your soul like Barry. Tabime, Tiritaga, Malikingu, Machiwepian casana, and Buddha, Kickboxing, Ion Sanligin, if you do, Piosu Tavari. General Malikane, play with the lacho of Pisin Gavari. The Gayan Puemajaro, to watch another waiter or Likoha Mushibari. To yell at the Miari Leparao. ကျွန်တော်ပြင်ဆင်ခဲ့သည့်မြအလုံးမဖြစ်ခဲ့ပါဘူးအခုကစ်ပေါင်းစင်ကိုကျွန်တော်လေ့ကျင့်နေပါပြီမကြာခင်ရှုံးကြီးပြန်ဆက်သွားပါမယ်လို့ပြောထားခဲ့ပါတယ်။ဒါရှိမှာမတဝဲကဘတ်ပန်ရှင်ဖြစ်တဲ့ဒီရီတာဟာကဘတ်ကိုပြန်စင်ခေါ်လာရည်လေကဘတ်ကောက်ခဲ့ဖို့အတွက်စင်ခေါ်သွားရအောင်မှာဖြစ်ပါတယ်။ကျွန်တော်ရဲ့ဖိုက်တာကြီးအောင်လာအန်ဆန်ကတော့လာမယ့်ဝမ်ဖိုင်နိုက်တိုင်းပွ
မှာမဟုတ်ပါဘူး ground fiber stand fiber မျိုးစုံကြီးကွင်းရရှိတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ကြားပြုကြရင်ကျွန်တော်တို့ရဲ့ AR Dance Sport YouTube Channel လေးကိုလည်း Subscribe လုပ်ပေးထားဖို့တောင်းဆိုချင်ပါတယ်ကျေးဇူးတင်ပါတယ်